ပြောမယ်ပြောမယ်မပြောဘဲမနေနိုင်လို့ကိုပြောတော့မယ်အင်းနော်အင်းနော်စီဆိုင်တွေစီဆိုင်တွေအရင်တုန်းကတော့လေမော်တော်ပီကယ်တောင်အရှုံးပေးရတယ်သိလားခေါ်တာခေါ်တာသိလားခေါ်တာမော်တော်ပီကယ်တောင်မှလမ်းရှင်းဟောတော့ပဲဟောတော့ပဲခုကလာလာဒီလိုခေါ်တာအရင်တော့စီထဲ့ခြင်းမှမသိမထဲ့ခြင်းမှမသိစီဆိုင်နာဖြတ်သွားရင်ကိုခေါ်နေတာအခုဘယ်လိုများထင်တုံသိလားကျုံကလေစီဆိုင်ကိုမကွေ့ရသေးဘူးကားလေးကဟောလို့လေအလိုလေးလမ်းကြီးကရှိသေးတယ်ဒီမဲ့အလိုလုတ်တယ်ကောင်းသေးရဲ့လားဟင်ဒါပါသဘောတုံးအိတ်ဖောင်းလို့စိတ်ပြောင်းတာလားဟင်စီဆိုင်တွေအိတ်ဖောင်းလို့စိတ်ပြောင်းတာလားလို့အဲ့ဒါမွေးကျင်တာသီလာစိတ်ထဲမှာဒီတိုင်းပဲစီတိုင်းကြီးတဲ့ပတ်ပြီးတော့ပြန်ခဲ့ရတဲ့ရက်ကလည်းမနေဘူးအထဲရဲ့ရောက်ရောရှိဘူးတဲ့တချို့ကျတော့လည်းဘေးလေးမှာခုမှဟောက်လို့လေးရှိသေးတယ်အဲ့လိုလုပ်တယ်အဲ့ဒါပဲအဲ့ဒါပဲသိကြသိကြ